မင်္ဂလာပါခင်ဗျာဗာမီစကိတ်ကနေပြန်လဲကျေးဇူးပါတယ်ဒီနေ့ကကျွန်တော်ကမဟာဗန္ဓုလလမ်းနဲ့လာတာလမ်းကျောင်းထောင်းထားမှာရောက်နေဖြစ်ပါတယ်ဒီနားမှာရှိရဲ့ Shifu ဆိုင်လေးတွေမှာကျွန်တော်ညနေခင်း live pass မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လိုက်စားပါဦးပေါ်မှာကနန်းကော်ကျော်သွားမယ်။ဘာကြီးကနန်းကော်ကျော်ကျွန်တော်ဒီမှာကနန်းကော်ကျော်အကျွတ်ကျော်မှာလာရပါပြီ။တပွဲကို4000ပါ။မွေးနေရပဲသူ့နဲ့နေရလေ။ဟောအဲ့တော့ဒီမှာအချင်းနဲ့ကျွန်တော်တခါလောင်းချပလိုက်မယ်။ချင်းတခါရောချာကြီးစားမယ်။စားကြည့်လိုက်တော့ကနန်းကိုခြေထားလည်းမဟုတ်ဘူးအဲ့လိုထောင်းထားလည်းမဟုတ်ဘူးတော်ကြမ်းကနန်းနဲ့အပောက်ကြမ်းတက်တက်ပေါ်တော့အဲ့လိုဖိတ်ပြီးထုတ်ထားအောင်ညနန်းသားရေပြေခါကြတော့ကျတ်တုံမိတ်လေးထဲတာနောက်တစ်မျိုးတော့စားမယ်ဟိုင်းညာဘက်ဆိုရင်ဒီဘက်တရားလာဟိုလို့ရမယ်အဲ့လိုဘူးစီစီဘောစိုင်လေးလည်းအများကြီးပဲဟိုးရှေ့နားမှာခမင်းမောင်းတော့စားမယ်啊藍那是雞雞耶他沒嗎他沒嗎你有了來啊沒嗎要的好給啊你給東西吧你要送過來好給了沒有အခုကျွန်တော်ထမင်းမောင်းကိုအခောက်ကင်နဲ့မှားထားတာရပါပြီဒီဆိုင်ရဲ့ဟိုပိုင်ရှင်ပေါ့နော်ជីជីရဲ့အဖိုးလက်ထက်ထရရောင်းတာရဲ့ရန်20မှာဖွင့်တာကတော့ဟို250ဝန်းကျင်လောက်ရှိပြီခင်ဗျာဟောက်သားလေးအပွားကျွတ်ကျွတ်လေးနဲ့ဆိုင်နိုင်မယ်လေးကရွှေဟင်းတာပါလမ်းနဲ့ဆေးမှာရှိပါရဲ့အချင်းလေးနဲ့စားတာပို့ပြီးတော့ရတာရှိရဲ့ဒီဆိုင်လေးမှာကြတော့စံပြုတ်ကိုသူကဘဲသားချက်သားပြရခါကြတယ်ငရဲနဲ့ရခင်ဗျကျွန်တော်အခုကပထမတော့ငရဲနဲ့စားမလို့အခုကငရဲကုံအားကြီးဘဲသားနဲ့ကုံအားကြီးဆိုတော့ချက်သားနဲ့ပဲကျွန်တော်စားရတယ်ဆံရမှုန်းနေလေမှုန်းနေတယ်အားလည်းပြရမယ်လေချိုးချိုးလေးချိန်နိုင်မချိန်လားလုံးဝအားမရှိဘူးဆိုရင်ဒါလေးစားလိုက်လုံးဝအားပြေပါနဲ့ဘာလို့တော့စက်သားရဲ့မှုန်းနိုင်လေးရောဆန်ရဲ့မှုန်းနိုင်လေးတော်တော်လေးဆွဲဆောင်မှုရှိရဲ့မိုက်ဘယ်လောက်လဲမသိခင်ဗျာဟုတ်ကဲ့ခင်ဗျာလမ်းနဲ့ဆက်ပြီးပြီဆိုတော့ကျွန်တော်စကိုးလမ်းပတ်သွားမယ်။နောက်တစ်ဆိုင်အောင်ပါ။အမဲလုံးစွတ်ပြုတ်တယ်။အမဲဥပြုတ်အမဲဥတုတ်။ကိုယ်အမဲဥပြုတ်တပွဲ။အမဲလုံး။အမဲဥပြုတ်ရရမလား။စားမှာဟုတ်။ဟုတ်ကဲ့။ဒီမှာထိုင်လေးရရနော်။ကျွန်တော်မှားထားတဲ့အမဲဥပြုတ်လေးရပါပြီ။တပွဲတော့2800ခင်ဗျ။အမှန်ကတော့ဒါဥပြုတ်ရည်ပဲပေါ့နော်။ဥပြုတ်ရည်ရဲ့ပြည့်ရခါကျတော့ဒီမှာဥလေးရတယ်။တန့်ရှင်းနေရတယ်။ချီပြီးတော့တန့်ရှင်းနေရမှာကြောက်။ဒါလေးကျွန်တော်တော်သဘောကျတယ်။
第一千里啊，奶奶都晒这边。啥路光呢？哪里没几少的呢？再见。爷爷嘛，说人，啊，第一月也出得过，啊，每个月出得过，完了，放了小笔哦，到了多少行嘞？请你让开了都。嗯，那十五两太多嘛，要呢，给你吧，给咱你吧，兄弟弟。全部对的，不要他共产共产，家里都不见面，我共产的真的，我也不会背，他给他，他给了。我真的骂他一根的哑巴逼，三里亚哟。在姑娘无人间拿马戏吧的上一年没练收获吧啊跟啥呢你呢不上啊芭比的你要加一点搞的你要加一点搞的 OK 难怪要让我们都了不能去找你但现在不能练现在是不能哎，那咱那地表里，咱们上在来着没？那来咱那别人家里有好玩没得了？现在上几百万，咱那也排名在首页，YouTube channel、Facebook、TikTok 嘛，来看好的，留意我哦，拜拜。